အားလုံးပဲမင်္ဂလာပါအမတို့ရဲ့ကျောင်းဆရာ page ကနေပြန်ပြီးကြိုဆိုပါရစေအမဟိုနေ့မှာပေါ့နော် grammar ရဲ့ရုပ်စာအုပ်ကိုတုံးပြဘယ်လို self study လုပ်ကြမလဲဆိုတော့အမရှင်းပြထားတယ်ဒီနေ့မှာတော့အမကinterchange စာအုပ်ကိုတုံးပြမောင်လေးညီမလေးတို့ဘယ်လိုမျိုး self study လုပ်ရမလဲဆိုတော့အမပြောပြပေးသွားမှာဖြစ်ပါတယ်ဒါပေမဲ့တခုရှိတာက interchange စာအုပ်ကသူကဒီ four scale နဲ့ပေါ့နော် speaking ကိုပို့ပြီးဦးစားပေးရဖြစ်တဲ့အတွက်ကြောင့်မလို့မောင်လေးညီမလေးတို့အနေနဲ့အဆင်ပြေနော်ကိုခိုက်ပေးမယ်ပေါ့နော်ဆရာတယောက်နဲ့တူတူလေ့လာရတာတောင်းမဟုတ်ဆိုကိုတငယ်ချင်းနဲ့တူတူလေ့လာတာဆိုရင်တော့ပို့ပြီးတော့အဆင်ပြေပါလိမ့်မယ်အဲ့ဒါဆိုရင်အမစာအုပ်လေးကိုတစ်ချက် share ပေးမယ်နော် okay အမဒီနေ့ပြောပြပေးသွားမယ် interchange က intro ဆွဲစာအုပ်လေးเนาะမောင်လေးညီမလေးတို့စပြီးလေ့လာမှာဒီ intro ဆွဲစာအုပ်လေးကိုစပြီးတော့လေ့လာမှာဖြစ်တယ်ဆိုတော့အမပြောပြသွားမယ်စာအုပ်ကတော့ဒီ okay အမသုံးသွားမယ့်စာအုပ်ကကျတော့ fifth edition ပေါ့နော်fifth edition ဆိုတဲ့စာအုပ်လေးမောင်လေးညီမလေးတို့ download ဆယ်လို့ရတယ်အမတို့ရဲ့ကျောင်းဆရာ Telegram မှာလည်းအမတို့တင်ထားပေးရနော်ဆိုတော့ဒီမှာအမတို့က interchange စာအုပ်မှာဆိုရင် unit က16ခုပါတယ်ဆိုတော့အဲ့ unit ထဲမှာဆိုရင်သူက unit တစ်ခုချင်းစီအလိုက်ခေါင်းစဉ်နေပြီးတော့ကျတော့ speaking အတွက်ဆိုရင်ဘာတွေလောက်ရမလဲပြီးတော့ grammar အတွက်ဆိုရင်ဘာတွေကိုသူတို့အတိကပြောပြသွားမလဲဆိုတော့ပြောထားရပါတော့เนาะဆိုတော့အမတို့ unit 1ကိုကြည့်လိုက်တဲ့အခါမှာ unit 1ရဲ့ခေါင်းစဉ်က what's your name เนาะဆိုတော့အဲ့ဒါဖြစ်တဲ့အတွက်ကြောင့်မလို့မောင်လေးညီမတို့လေ့လာရမယ့်ဟာ alphabet တွေလေ့လာရမယ်အတန်ဘယ်လိုထွက်မလဲပေါ့ ABC တွေအဲ့လိုမျိုးအတန်တွေဘယ်လိုထွက်မလဲပြီးတော့ကျတော့ဘယ်လိုနှုတ်ဆက်ကြမလဲပေါ့နော်ပြီးတော့ကျတော့ဘယ်လိုမျိုးဘိုင်ဘိုင်လောက်ကြမလဲပေါ့ဒါလေးတွေကိုလေ့လာရမယ်နောက်တစ်ခုကနာမည်တွေကိုဘယ်လိုပြောကြမလဲပြီးတော့လိပ်စာရေးဆိုရင်လည်းဘယ်လိုပြောကြမလဲနံပါတ်0ကနေ10တီကိုဘယ်လိုပြောမလဲဖုန်းနံပါတ်တွေကိုဘယ်လိုပြောမလဲ email address တွေကိုအမတို့ဘယ်လိုပြောမလဲဒါတွေကိုသူတို့က focus ထားတာနော်ပြီးတော့ speaker focus အနေနဲ့ဆိုရင်အမတို့ခေါင်းစဉ်က what's your name ဟုတ်တယ်မလားအဲ့ဒါဆိုရင်အမတို့ speaking အတွက်ဆိုရင်ကိုမိတ်ဆက်တတ်မယ်တငယ်ချင်းတွေကိုမိတ်ဆက်တတ်မယ်ပြီးတော့ hello ပြီးတော့ goodbye ဒါတွေအမတို့ပြောတတ်မယ်ပြီးတော့သူများရဲ့နာမည်တွေကိုမေးတတ်မယ်ပြီးတော့ phone numbers တွေမေးတတ်မယ်ပေါ့နော်ဒါ speaking အတွက်သူ focus ထားတဲ့ဟာဖြစ်တယ် grammar အတွက်ဆိုရင်တော့မောင်လေးညီမလေးတို့က possessive adjective တွေဖြစ်တဲ့ my your his her ဒါတွေပြောတတ်သုံးတတ်မယ်ပြီးတော့ verb to be ဖြစ်တဲ့ affirmative statements တွေနဲ့ contractions တွေကိုမောင်လေးတို့ကသုံးတက်လာမယ်ပေါ့နော်မောင်လေးညီမလေးတို့အဲဆိုရင် verb to be လေးလေ့လာမယ်ပြီးတော့ affirmative statements တွေဥပမာ I am a student တို့ဘာလို့အဲ့လိုမျိုးပြောတတ်လာမယ်ပြီးတော့ contraction တွေ contraction ဆိုတာခြုံပြီးတော့ပြောတဲ့ဟာတွေပေါ့နော်ဆိုတော့အဲ့ဒါလေးကိုလည်းလေ့လာရမယ်ပေါ့နော်ဒါ unit တစ်ခုချင်းဒီမှာသူပြောထားတယ်အဲ့ဒီ grammar use အောင်မှာကျတော့အမတို့က unit 115ခုရှိပေမဲ့ကိုလေ့လာခြင်းတဲ့အပိုင်းကနေပြီးတော့ဖြတ်ပြောလေ့လာလို့ရတယ်ဆိုတာပြောခဲ့ပေါ့နော်ဒါပေမဲ့ဒီ interchange စာအုပ်မှာတော့သူကscale ကဒီလွယ်ရနေပြီးတော့ခတ်တာသွားတာဖြစ်တဲ့အတွက်ကြောင့်မလို့အမအနေနဲ့ကတော့ unit တွေကိုမကြော်ဘဲနဲ့ unit တစ်ခုချင်းစီကိုတေချာလေးအချိန်ပြပြီးလေ့လာသွားချက်အချိန်မရဘူးဆိုရင်လေအချိန်မရတဲ့မောင်လေးညီမလေးတွေကတစ်ဖက်ကို unit တစ်ခုလောက်ပြင်အဆင်ပြေအကဲပေါ့အချိန်ရတယ်ဆိုရင်တော့တစ်ဖက်ကို unit နှစ်ခုလောက်ပေါ့နော်အဲ့လိုမျိုးလေးလေ့လာရဲဆိုရင်တော့အမတို့ကတိတ်ပြီးတော့အချိန်ယူစရာမလိုဘဲနဲ့ပြီးသွားမှာပေါ့နော်ဒီစာအုပ်လေးကိုလေ okay အဲ့ဆိုရင်အမတို့ဒါလေးဖြစ်ပါတယ်ပေါ့အဲ့ဆိုရင်အမတို့ unit 1ကိုတစ်ချက်ကြည့်အောင်เนาะဆို unit 1မှာဆိုရင်အမတို့ဒီမှာ what's your name ပါတယ်ပြီးတော့ say hello and make introduction say goodbye နဲ့ exchange contact information အဲ့ဆိုကိုယ့်ရဲ့ information တွေကိုယ့်ရဲ့အချက်လက်တွေကိုအမတို့ဖလှယ်တက်လာမယ်ပေါ့เนาะဆိုဒီမှာအမတို့conversation လေးပေါ့နော်စကားပြောတဲ့ဟာလေးအမှဆိုရင်ကိုကအရင်ဆုံး listen and practice ပေါ့နော်ဆိုတော့အရင်ဆုံးနားထောင်မယ်ပြီးဆိုရင်လေ့ကျင့်မယ်အမှအမတို့က speaking ဖြစ်တဲ့အတွက်ကြောင့်မလို့လေကိုကတယောက်တည်းလောက်တာတဲ့ဆိုင်ရင်ကိုတငယ်ချင်းနဲ့ပေါ့နော်အနည်းဆုံးကိုတငယ်ချင်းတောင်းနဲ့လေ့လာဆိုပို့ပြီးတော့အဆင်ပြေတယ်အဲဆိုရင်ကိုတငယ်ချင်းနဲ့တူတူပြောကြည့်မယ်ပေါ့နော်ဆိုတော့ဒါလေးကိုအရင်နားထောင်ကြည့်မယ်ပြီးဆိုပြောကြည့်မယ်ပေါ့နော်okay နောက်ကဒီမှာဆိုလဲသူက listening exercise တွေကအရင်ပါတယ်ဒါပေမဲ့လွယ်တယ်ပေါ့နော်ဆိုတော့ကိုလေ့လာမှဖြစ်တဲ့အတွက်ကြောင့်မလို့အဖြေတွေကိုလည်းပြန်ပြီးတော့စစ်လို့ရတယ်ဒါပေမဲ့ဒီ grammar ပေါ့နော် grammar အနေနဲ့ဆိုရင်တော့မောင်လေးညီမလေးတို့အတွက်လွယ်နေလိမ့်မယ်ပေါ့နော်ဒီမှာသူက your my his ပေါ့နော်ရှေ့ကပြောခဲ့တဲ့အတိုင်းပဲ unit 1မှာသူတို့ပြောမှာ possessive pronoun တွေပေါ့နော်ဆိုတော့ grammar အနေနဲ့ဆိုရင်များသောအားဖြင့်မြန်မာကျောင်းသားတွေအတွက်ကတော့လွယ်တယ်ပေါ့နော်ဒီဟာလေးတွေကပြီးတော့ Amara spelling name တွေအဲဆိုရင်သူက A ကနေပြီးတော့ Amara Z အထိပြန်ပြီးတော့နားထောင်ရတယ်ပြီးတော့လေ့ကျင့်ရတယ်ဒါလေးပေါ့နော်ဆိုတော့များသောအားဖြင့်တော့သူက listening နဲ့ speaking ကိုပို့ပြီးတော့ဦးစားပေးရပေါ့နော်ဆိုတော့ဒီမှာအမတို့အများကြီးကိုကတငယ်ချင်းတယောက်ရှိရဆိုရင်အများကြီး practice
လုပ်လို့ရတယ်အကယ်၍တငယ်ချင်းမရှိဘူးဆိုလည်းဘာမှမဖြစ်ဘူးကိုယ့်နဲ့ကိုနှစ်ချောင်းလုံးကိုယ့်ကိုပြောကြည့်လိုက်ပေါ့နော်အဲ့လိုမျိုးဆိုရင်လည်းဒါနောက်ဆုံးချိန်အထိအမတို့ကကိုယ့်ကို set style လုပ်လို့ရတယ်လို့ပြောချင်တာပါနောက်ခွဒီအမကဒီ pronunciation ပေါ့နော် link sounds တွေပါတယ်ဒီလိုမျိုး pronunciation အပိုင်းတွေအတွက်ဆိုရင်တော့မောင်လေးညီမလေးတို့ကဆရာတယောက်နဲ့တူတူလေ့လာတာပို့ပြီးတော့အဆင်ပြေတယ်ကိုကအတန်တွေကိုဘယ်လိုချိတ်ရမလဲဆိုတာမသိသေးဘူးဆိုရင်ပေါ့နော်နောက်တစ်ခုဒီမှာ speaking ဟာတွေလည်းပါတယ်ပေါ့နော်ဆိုတော့အမတို့ဒီ interchange ဆောက်လေးကိုကြည့်လိုက်တယ်ဆိုရင်တော့မောင်လေးညီမလေးတို့ပို့ပြီးတော့ရှင်းသွားမယ်လို့ထင်တယ်အမအနေနဲ့ပြောချင်တာကတော့ဒီ interchange ဆောက်ဆိုရင်တော့ကိုတငယ်ချင်းနဲ့ပဲဖြစ်ဖြစ်ကိုလမ်းညွှန်ပေးမယ်ပေါ့နော်အကိုအမတယောက်နဲ့ပဲဖြစ်ဖြစ်ဆက်ဆံမတယောက်နဲ့ပဲဖြစ်ဖြစ်လေ့လာရဲဆိုရင်ပို့ပြီးတော့ခီးတွင်မယ်လို့ထင်တယ်အကယ်၍ကိုကအဲ့လိုမျိုးမဖြစ်ဘူးမရှိဘူးဆိုရင်လည်းရတယ်ပေါ့နော်ကိုကို set style လောက်ရမယ်ဆိုရင်လည်းအမတို့ကအဆင်ပြေပါတယ်လို့ပြောချင်ပါတယ်ပြီးတော့အတက် file တွေလည်းတစ်ခါတည်း down ထားလို့ရတယ် download ဆွဲထားလို့ရတယ်download ဆွဲထားပြီးတော့ကိုကနဲ့ကိုလေ့လာလို့ရတယ်အကယ်၍ပေါ့နော်မောင်လေးညီမလေးက YouTube ကနေလေ့လာရခြင်းနေဆိုရင်ကျတော့အမတို့ကဒီမှာဆိုရင်YouTube မှာလည်းပဲပေါ့နော်အမတို့ interchange နဲ့ပတ်သက်ပြီးတော့ဒီလိုမျိုးလေးရှိရပေါ့နော် interchange intro ဆိုပြီးတော့အမဒီမှာဆိုရင်တွေ့ရနော်fifth edition ပဲ interchange fifth edition အတွက် intro လေးတွေအဲဆိုအမ Interchange fifth edition by Jack C. Richards. This class audio program contains recordings that correspond to Intro Students Book, published by Cambridge University Press. This recording is copyrighted. ရိုက်ပြီးတော့ရှာလိုက်ရင် YouTube မှာလည်းတွေ့နိုင်ပါတယ် Okay အဲ့ဒါဖြစ်တဲ့အတွက်ကြောင့်မလို့အင်္ဂလိပ်စာလေ့လာဖို့ကိုကိုယ့်အနေကိုလည်းစလို့ရပါတယ်လို့ပြောချင်တာပါဟုတ်ကဲ့ပါပြီးတော့အခြားဘူးနော်မောင်လေးညီမလေးတို့ဝယ်ထားတဲ့စာအုပ်ရှယ်ဒါပေမဲ့အဲ့စာကိုဘယ်လိုလေ့လာရမလဲပေါ့နော်ပြီးတော့အခြားကအတန်းတိုးတက်ချင်တာပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်အင်္ဂလိပ်စာနဲ့ပတ်သက်တာသိချင်တယ်ဆိုရင်လည်းအမတို့ကိုဆက်သွယ်ပြီးတော့မေးလို့ရတယ်ပေါ့နော်โอเคအဲ့ဒါဆိုရင်အမဒီနေ့ကတော့ဒီလောက်ပါပဲနောက်နေ့မှာလည်းအမဒီအခြားဗီဒီယိုလေးထပ်ပြီးတော့လုပ်တာပေးဖို့ရှိပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်